ကိုကြီးလေးတစ်ပါးကိုဘာဘာသာဘုံကြီးတစ်ပါးနဲ့လူနှစ်ယောက်ကခိုးခိုးတယ်လို့စွပ်စွဲပြီးတော့ဝိုင်းရိုက်လိုက်တာပြန်တော်မူသွားတယ်လို့သိရပါတယ်အဲ့အကြောင်းလေးကျွန်တော်ပြောပြပါမယ်ဖြစ်တာကကျွန်တော်တို့ AR တိုင်းဖြာဘုံခရိုင်ဒေါ်ငိမ့်ဆိုတဲ့ခြေရွာမှာပါသူကပင်လယ်ပြားရွာပါဒီပင်လယ်ကန်းဆက်ရွာပေါ့နော်ဒေါ်ငိမ့်ဆိုတဲ့ရွာပေါ့အဲ့ဒီရွာမှာဖြစ်တာပါကိုကြီးလေးကအသက်73နှစ်ပဲရှိပါသေးတယ်သူတို့တရတော်ကျောင်းလို့ခေါ်တဲ့ဒီဖုံတော်ကြီးတင်ဒီဖုံတော်ကြီးတင်တဲ့ကျောင်းမှာသွားပြီးတော့ပညာသင်ကြားနေတဲ့73နှစ်သားကိုရင်လေးပါအဲ့ဒီကိုရင်လေးကိုဝိုင်းရိုက်လိုက်ကြတာကဘဘတာဖုံကြီးတစ်ပါးနဲ့လူနှစ်ယောက်ပါစာမပါတဲ့ဖုံကြီးဘွဲတွေကိုတော့ဖတ်တော့ဖတ်ကြည့်ပါမယ်ဒါပေမဲ့နည်းနည်းဝါနေတော့မသေးကြမှာတော့ဆိုပါတယ်ဥဥက္ကထလို့ထင်ပါတယ်ပထမနော်နောက်တစ်ခုကဥဝေမုံနောက်တစ်ခုကဥကြောက်ခဲနောက်ကမိုင်လာမသိဘူးပေါ့နော်ဆိုတော့ဘွဲနာမည်တွေကတော့ဒီစာရွက်မှာကြည်တာတေချာမမြင်ရတဲ့အတွက်ကြောင့်ကျွန်တော်မှားမှာဆိုလို့အတိအကျတော့ကျွန်တော်မသိပါဘူးနော်ဖတ်တော့စူးစမ်းပြီးတော့ဖတ်ကြည့်လိုက်တယ်ဒါပေမဲ့အဲနည်းနည်းတော့ဝါနေလို့မသေးကြဘူးတော့ဖြစ်နိုင်တယ်ပေါ့နော်ကျွန်တော်ကြည်ရတဲ့ပုံရပါအဲ့ဒီကိုရင်လေးကို6နာရီကနေ7နာရီကျော်အထိရိုက်ထားတာပါပုံကတော့ကျွန်တော်မပြတော့ဘူးဗျာကြည်လို့ရမယ့် Telegram link ဟိုတိရလူတွေကွန်မန့်မှာချပေးလိုက်ပါဘဝမပြတော့ဘူးဆိုတာအဲ့လိုရိုက်ထားတာစိုးစိုးဝါးဝါးမှုလို့မပြတော့တာပါဘလောက်တောင်စိုးလဲဆိုကြောကုန်းမှာအရှိုးရာတွေကိုထက်နေသွေးတွေအများကြီးပဲပြီးတော့ကိုရင်လေးကဒီဗီဒီယိုထဲမှာကအဲ့လိုအဝတ်မပါတော့ဘူးပေါ့နော်ဒါပြန်လည်တော့မူသွားတဲ့ဗီဒီယိုလေးဆိုတော့အဝတ်မပါတော့ဘူးကြောကုန်းမှာရိုက်ထားတဲ့အရှိုးရာတွေကလည်းထက်နေပြောမယ်ဆိုရင်ဒါဖုံးကြီးကလူတက်တာပါပဲဒီအမှုကိုတက်ဆိုင်ရာတွေကဘလို့အေးအေးယူမလဲတော့မသိဘူးပေါ့နော်ဆိုတော့အဲ့လောက်ထိရိုက်ထားပြီးတော့အဲ့လိုရိုက်နှက်နှင်းစဲတာ၄ရက်တိတိကြာပါတယ်ပြီးတော့စေကူတာမှုမပေးပါဘူးအခန်းထဲမှာထည့်ထားပါတယ်တဲ့အဲ့တော့အဲ့ဒီအကြောင်းကိုဒီအကြောင်းဂောဘကနေရသိတယ်သိတော့ည10နာရီချိန်လောက်မှာကိုရင်လေးကိုစေကူဖို့အတွက်အကြောင်းတကားဖွင့်ပေးဖို့သွားပြီးတော့တောင်းဆိုတယ်ဒါပေမဲ့ဖုံးကြီးကဖွင့်မပေးဘဲနဲ့အဲ့ဒီဖုံးကြီးကဘာပြောလဲဆိုတော့လက်သီးလက်မောင်းတန်းပြီးတော့မင်းတို့နဲ့မဆိုင်ဘူးကွာဘာညာလို့ပြောတယ်လို့ပြောပါတယ်အဲအကြောင်းဂောဘကတွေကသွားခေါ်ပေမဲ့မရခဲ့ပဲနဲ့အိမ်ပြန်ခဲ့ရတယ်ဆိုတော့သွားခေါ်တဲ့အချိန်မှာတော့အသက်ဆုံးရှုံးခြင်းမရှိသေးဘူးနော်ဆိုတော့လေးရမြောက်တဲ့နေ့အတော်သလင်းလာပြေကျော်တရက်နေမှာတော့ကိုရင်လေးဟာအဲ့ဒီဖုံးကြီးတွေဝိုင်းပြီးတော့ရိုက်နှက်ထားတဲ့ဒဏ်ရာတွေနဲ့ပြန်လည်တော့မူခဲ့ပါတယ်ပြီးတော့ချက်ချင်းပြီးတဲ့ကြိုးကိုလုံနေတယ်လို့ပြောပါတယ်ဆိုတော့ဒါလူတက်မှုပါဗီဒီယိုကတော့ဗီဒီယိုတက်တဲ့ကတော့မက်ရွှေမိုးရဲ့ channel မှာတင်ထားပါတယ်အဲ့လိုစိတ်မခိုင်တဲ့လူတွေတော့သွားမကြည့်ပါနဲ့တော်တော်လေးကိုရဲရဲဆက်ဆက်ရိုက်နှက်ထားတာဖြစ်တဲ့အတွက်ကြောင့်ဟို graphic တွေပါတယ်ပေါ့နော်ဆိုတော့စိတ်မခိုင်တဲ့လူတွေမကြည့်နဲ့အဲ့လိုကိုယ်ဝင်တဲ့နှလုံးရောဂါရှိတဲ့လူတွေမကြည့်ပါနဲ့တော်တော်လေးကိုစိုးပွားတဲ့လုပ်ရပါနော်ဖုံးကြီးတွေနော်ကိုဖရာသားတော်ဒါဖရာသားတော်လို့ပြောနေပြီးတော့နော်လူမမယ်ကလေးတယောက်73နှစ်သားကလေးလေးကိုဒီလောက်တော့ရရဆက်ဆက်ဝိုင်းပြီးတော့ရိုက်တက်ကြတယ်ဆိုတော့လူစိတ်မရှိကြတော့ဘူးဒီဘုံကြီးတွေပြင်းပြင်းထန်ထန်အေးအေးယူပြီးတော့ထောင်ချကုန်ချအောင်တတ်တတ်ကြုံးတာချလိုက်တော်တော်ဆိုးဆိုးဝါးဝါးပါပဲဒီဘုံကြီးကနော်အဲ့ဒီနေရာကိုကျွန်တော်သိပါတယ်အဲ့ဒီရွာကိုရွာဒီတိုင်းမှာရှိတယ်ဖြာဘုံခရိုင်ကတော်ငိတော်ငိဆိုတော့ရွာတော်တော်လေးကြီးပါတယ်တန်ငါလုပ်ငန်းလုပ်ကြတဲ့ရွာပါအခုဖြစ်တာတော့ရွာနဲ့တော့မဆိုင်ပါဘူးရွာရဲ့ပုံစံကိုပြောပြတာပါဖြစ်တာတော့ဒါဘုံကြီးတွေကလုပ်တဲ့ကိစ္စပေါ့နော်ဆိုတော့ဒီကိစ္စကိုအများသိဖို့လိုပါတယ်တရက်ခံနေအေးအေးယူခံရဖို့လိုပါတယ်ဒီတော့ဒီကိစ္စနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဝိုင်းပြီးတော့ share ပေးဖို့တောင်းဆိုချင်ပါတယ်အားလုံးကြည့်ပေးတဲ့ကျေးဇူးပါ